盐高，绿豆撒了盐，陈皮嫩撒了盐，真爱撒血。အလုံးမဲမင်္ဂလာပါ Foodie Farming Co Page ကနေကြိုဆိုပါရစေ။ဒီနေ့ကတော့ကစွန်ရဲ့ရခိုင်တောင်းတဲ့တပြောက်မှာဖြစ်ပါတယ်။အရင်ဆုံးကစွန်ရဲ့ကိုစားထည့်ပြီးနာတည်ထားတဲ့ရင်းလေးလေးကိုထည့်ပြုံးပါပါ။ကစွန်ရဲ့ထည့်ပြုံးရနူးလာပြီးကစွန်ရဲ့လေးစင်းစင်းလေးဖြစ်နေပြီးဆိုလို့ရှိရင်ဆေးပါတော့မယ်။အော်ကစွဲပြုတ်ထားရပြီဒါမကြီးနစ်ပါဒါညင်ကပြီပါချက်တုံဖြူငရုတ်ကောင်းတံပြာသည်ငရုတ်သည်တိုင်းပါအဲ့ဒါကိုတုပ်ဖို့တည်းပြင်ဆင်လိုက်ပါမယ်ခဏလေးဆောင်းပါကစွဲကိုလှီးလိုက်ပါပြီလှီးပြီးတော့တုပ်မဲစလုံးလေးထည့်ပါမယ်ငရုတ်သည်တိုင်းထည့်ပါမယ်ဒီဆုံးထောင်းပါမယ်ငရုတ်သည်တိုင်းငရုတ်သည်တိုင်းညက်ပြီဆိုရင်ချက်ငရုတ်ကောင်းထည့်ပါမယ်ငရုတ်ကောင်းဒီငရုတ်ကောင်းထုံးပါမယ်ငရုတ်ကောင်းထားတဲ့ညက်ပြီဆိုရင်ချက်သွင်းယူထည့်ပါမယ်ချက်သွင်းယူထည့်ပါမယ်ဒီထုံးပါမယ်ချက်သွင်းယူထည့်တော့လေညက်လာပြီဆိုရင်အနံလေးကမှွေးလာပြီညင်ကပီးလေးထည့်ပါမယ်ညင်ကပီးထည့်ပါမယ်ပြီးရင်ထပ်ထုံးပါမယ်ငရုတ်ပြီးထုံးလာလေညက်ပြီဆိုရင်စားပြီးတုပ်ပါတော့မယ်ခင်ဗျာအရင်ဆုံးစားထည့်ပါမယ်ပြန်ရှုံမှုထည့်ပါမယ်ပြန်ခုနထုံထားတဲ့ဟာကိုထည့်ပါမယ်ဟုတ်ပြီပြန်မကြီးလေးလုံးထည့်ပါမယ်တံပြာသီးလေးညှိထည့်ပါမယ်မကြီးရတော့လေတံပြာသီးထည့်ဖို့အတွက်ကိုနည်းနည်းလေးရှော့ထည့်ပေးပါတံပြာသီးလေးထည့်ပြီးလိုက်ဆိုရင်အကောင်လုံးမှွေပါမယ်နေမေပေါ့နော်ဒီကလူတွေဆိုနေရာလေးနှက်ပြီဆိုရင်တော့ခင်းမွေးပြင်ပါမယ်မကြီးအောင်စားကျင်စရာလေးချင်းငါဆက်လေးဟင်းမွေးစားပြီးပြင်ပါမယ်ကစွဲခိုင်တော့လေးရပါပြီအနေအရသာနဲ့လေးပြေဆုံးပါတယ်ရန်လေးစားကောင်းပါတယ်ဝိုင်းချခြင်းလေးရန်စင်ပြေတွေပြမွေးတာပဲတော့စားကြည့်ပါအလုံးမေးကျေးဇူးတင်ပါတယ်ဒါကြင်ရှင်းလေးလုတ်သွားပြောင်းတော့ဆက်ရင်လေးကစဲရခိုင်တော့ချင်းရဆက်ထမင်းလေးမိန်လေးစားလို့လေးကောင်းပါလေဗျတို့စားကြည့်ပါအလုံးမဲကျေးဇူးအများကြီးတင်ပါတယ်